မောက်ကတော်ကျေးရွာအနီးရှိကောက်ကားချောင်းနှင့်ချင်းတွင်းမြေဆောင်ရာတွင်ဓမ္မစရီခေါလောင်းပေါ်လာမယ်ဆိုတာကြောင့်လူအများအပြားတွားရောက်ကြည့်ရှုမှုတွေရှိခဲ့ပါတယ်အဆိုပါဒေသရှိဆရာတော်တစ်ပါးကမိန်ကြားမှုကြောင့်ဟုဆိုကာဓမ္မစရီခေါလောင်းပေါ်လာမယ်ဆိုတဲ့သတင်းတွေထွက်ပေါ်မှုကြောင့်အခုလိုတွားရောက်ကြည့်ရှုဆောင်ရမ်းမှုတွေရှိနေတာဖြစ်ပါတယ်ရှင်းမြစ်ကန်အနီးတွင်မန္တလေးတစ်ခုကိုဇ
ပြားလဲလာရောက်ကြည့်ရှုမှုတွေရှိခဲ့တယ်လို့ဒေသခံတအူးကဆိုပါတယ်အဆိုပါမောက်ကတော်ကြီးရွာဟာမင်းကင်းမြို့ရဲ့အောက်ဖက်အစုံလဝဲတွင်တည်ရှိပြီးကလေးဝါမြို့တစ်ဖက်ကန်းသို့ဇက်ဖြင့်ကူပြီးကိုင်းကြီးရွာမှာအောက်ချမ်းသာကြီးရွာထိအဲဒီကမှညာဘက်လမ်းခွဲရွာတွင်စင်အိုင်းမကြီးရွာအဲဒီကတစဉ်မောက်ကတော်ကြီးရွာသို့ကားဆိုင်ငယ်များဖြင့်သွားရတာဖြစ်ပါတယ်။